မင်္ဂလာပါအခုကျွန်မ English expression ဆိုတဲ့ series တစ်ခုကိုလုပ်ပေးနေပါတယ်အဲ့တော့ကျွန်မအများရန်ဖတ်လို့ရှိတဲ့နိုင်ငံတကာသတင်းတွေထဲကအသုံးနှုန်းကောင်းလေးတွေကိုရွေးထုတ်ပြီးတော့မှဝါကျတွေအများကြီးလုပ်ပေးတာဖြစ်ပါတယ်အဲ့တော့အရင်လက်ခတ်မနေဘူးအရင်လက်လွယ်တော့လွယ်မနေဘူးပေါ့နော်အဲ့တော့အလက်အလက်လည်းဖြစ်ရမယ်နောက်ပြီးတော့အများသုံးလည်းဖြစ်ရမယ်ဆိုတဲ့အသုံးနှုန်းလေးတွေကိုဝါကျအများကြီးနဲ့လုပ်ပေးတာဖြစ်တယ်အဲ့တော့ဒီဗီဒီယိုမှာတော့ Donald Trump ပြောတဲ့စကားတစ်ခုကိုခြေခံပြီးတော့မှဝါကျလေးတွေလုပ်ပေးခြင်းနဲ့အဲ့ဒါကဒီ be supposed to ဆိုတဲ့စကားပေါ့နော်သူကဘယ်လိုပြောရလဲဆိုတော့ I'm not supposed to be hereI am supposed to be dead. အဲ့လိုပြောတာ။အဲ့တော့သူကဒီစကားကိုဘာမှပြောရလဲဆိုတော့လူငယ်တဲ့၄-၅ရက်လောက်ကတယောက်ကသူ့ကိုအဝေးကနေတနက်နဲ့လှမ်းပစ်တာပေါ့နော်။အဲ့မှာသူ့ကိုကံအားလျော်စွာပဲသူ့ကိုမထိလိုက်ဘူးပေါ့နော်။အဲ့မထိလိုက်ဘူးဆိုတော့ပါးကိုရှက်ထိသွားတယ်ပေါ့လေ။ဒါပေမဲ့သူအသက်မသေဘူးပေါ့။အဲ့တော့အဖြစ်အ Donald Trump စကားပြောလို့ရှိရင်ဒီရှေ့ကိုတဲ့တဲ့ကြည့်ပြီးတော့ပြောတာများတယ်။ဒါပေမဲ့အဲ့ဒီမှာတော့တင်းနေမစိတ်သေးလို့ပဲဆိုပါစို့လေ။အဲ့ဒီကြည်စံလာတဲ့ချိန်မှာသူကတစ်ဖက်ကိုကြည့်လိုက်တဲ့အချိန်ဖြစ်နေတာပေါ့အဲ့မှာသူ့ကိုမထိပဲနဲ့ရှက်သွားတာပေါ့ကြည်စံကပါးကိုရှက်ပြီးတော့ထိသွားတယ်ဒါပေမဲ့အသက်တော့မသေးလိုက်ဘူးပေါ့တကယ်လို့သာ तू ကအဲ့ဒီလိုမျိုးလေးမလှဲ့လိုက်ဘူးဆိုလို့ရှိရင်အဲ့ဒီနေရာမှာတင် तू ပွဲချင်းမိတ်သေးသွားနိုင်တယ်ပေါ့လေအဲ့တော့ तू ကနောက်တစ်နေ့ interview မှာ तू ကဒီစကားကိုပြောတာ I'm not supposed to be here ငါကဒီနေရာမှာရောက်နေရမှာမဟုတ်ဘူးI'm supposed to be dead. ဒီချိန်လောက်ဆိုရင်ငါကအသက်နဲ့ကိုအိုးစားကွဲနေပြီဖြစ်ရမယ်ပေါ့လေဖြစ်နေလောက်ပြီဆိုတဲ့ပုံစံမျိုးနဲ့ပြောတာဖြစ်တယ်။အဲ့တော့ဒီနေ့ပြောချင်တာကဒီ supposed to ဆိုတဲ့စကားကိုပြောပြမှာဖြစ်ပါတယ်။အဲ့တော့သူပြောတာကိုအရင်ဆုံးပြန်ပြောကြည့်မယ်နော်။ I'm not supposed to be here. I'm not supposed to be here. I'm supposed to be dead. I'm supposed to be dead. အဲ့တော့အတန်ထွက်အနေနဲ့အရင်ဆုံးပြောရမယ်ဆိုရင် suppose မဟုတ်ဘူးနော် supposed ဒီတဲ့ sp မှာဒီတဲ့လာတယ်ဒီတော့ supposed I'm not supposed to be here I'm not supposed to be here မြန်မြန်ဆိုရင်တော့ဒီတဲ့နေပါတယ်ကတိတ်ပြီးတော့မကြားရဘူးပေါ့နော်ဒါပေမဲ့သိဖို့ကစ조사ပြီးတော့စုံကြည့်ပေါ့လေအဲ့ဒါဆိုရင် ဖြစ်ဖြစ်ဆိုရင်လည်းမြန်လာတဲ့အခါမှာသူ့ရဲ့အဝင်ဝင်ကြဖြစ်သွားလိမ့်မယ်အတန်အဓိကအဲ့ဒီတဲ့ကိုစပြီးတော့စုတဲ့အခါပါအောင်စုံကြည့်ပေါ့နော်အဲ့တော့ I'm not supposed to be here ငါကဒီနေရာမှာရောက်နေရမှာမဟုတ်ဘူးငါကဒီနေရာမှာရှိနေရမှာမဟုတ်ဘူးခုနကပြောသလိုပဲသူ့ကိုသာပြစ်လိုက်လို့သူ့ကိုပြစ်လိုက်တဲ့ကြည်စံကသာသူ့ကိုထိသွားလို့ရှိရင်သူဒီနေရာမှာရှိနေမှာမဟုတ်ဘူးလို့ပြောချင်တာဖြစ်တယ်ဘာဖြစ်နေရမှာလဲဆိုတော့ I'm supposed to be dead အခုလောက်ဆိုရင်ငါအသက်မဲ့နေလောက်ပြီပေါ့လေအဲ့လိုပြောချင်တာဖြစ်တယ် I'm supposed to be dead အဲ့တော့သူ့ရဲ့ပုံစံကတခခုကဒီလိုဖြစ်နေရမှာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဥပမာပြောရမယ်ဆိုလို့ရှိရင်ကိုကကြောင်းသွားရမယ်သူမဟုတ်လှုပ်သွားရမယ်ပေါ့နော်ဒါပေမဲ့ကိုကအိမ်မှာပဲရှိနေသေးတယ်အဲ့ဒါဆိုတော့ကိုရဲ့အမေသူမဟုတ်အဖေကနေကိုကိုတွေ့တဲ့အခါကျတော့ဟဲ့မင်းကဘာဖြစ်လို့ဒီမှာရှိနေတာလဲမင်းကဒီမှာရှိနေရမှာမဟုတ်ဘူးလေမင်းကဒီချိန်ဆိုအလုံးမှာရှိနေရမှာအဲ့လိုပြောတာသူမဟုတ်လဲကြောင်းမှာရှိနေရမှာအဲ့လိုမျိုးအခြေအနေတွေမှာဒီ be supposed to ဆိုတဲ့စကားကိုသုံးတယ်အနောက်ကတော့ of infinitive လိုက်ရတယ်အဲ့တော့ why are you here you are not supposed to be here you're not supposed to be hereYou are supposed to be at school. You are supposed to be at school. အဲ့ဒီလိုမျိုးပေါ့နော်။အဲ့တော့ကျောင်းမဆိုရင်တော့ you are supposed to be at school. မင်းကဘာလို့ဒီနေရာမှာရှိနေရတာလဲ။မင်းကကျောင်းမှာရှိနေရမှာလေ။သို့မဟုတ်အလုပ်သမားဆိုလို့ရှိရင်လည်းမင်းကအလုပ်မှာရှိနေရမှာလေဆိုတော့ you are supposed to be at work. You are supposed to be at work. အဲ့ဒီလိုမျိုးပုံစံဖြစ်တယ်။ဟုတ်ပြီနော်။ဒါဆိုရင်အတိတ်ပဲကိုနားလည်ပြီလို့ယူဆရတယ်။တရားတော့ကတခုခုကိုလုံနေရမှာဒါပေမဲ့အဲ့အချိန်မှာလုံမနေဘူးပေါ့နော်။အဲ့တော့ကြံတဲ့လူတွေကအံ့ဩပြီးတော့ပြောတာဖြစ်တယ်။ဒါပေမဲ့ဒီမှာကတော့ child of verb တွေအစား be ဆိုတာနဲ့အရင်လုံးကြည့်မယ်နော်။ Why is she here? Why is she here? She is not supposed to be here. She is supposed to be with her children. အဲ့တော့သူမကဘာလို့ဒီမှာရှိနေရလဲ။သူမကဒီနေရာမှာရှိနေရမှာမဟုတ်ဘူးလေ she's not supposed to be here she's not supposed to be here she's supposed to be with her children သူမကသူမရဲ့ကလေးတွေနဲ့အတူရှိနေရမှာလေအဲ့တော့ဟိုရှိရမယ့်နေရာမှာမရှိဘဲနဲ့ဘာလို့ဒီမှာရောက်နေတာလဲဆိုတဲ့သဘောဖြစ်တယ်ဟုတ်ပြီနော် why is she here she is not supposed to be here she is supposed to be with her children okay now ဒါဆိုရင်မန်နေဂျာက meeting မှာရှိရမှာလေဘာကြောင့်ဒီနေရာမှာရှိနေတာလဲဟုတ်ပြီเนาะကိုရီတည်ထားတာက9နာရီမှာ meeting ရှိတယ်မန်နေဂျာကအဲ့မှာရှိနေရမှာအခု9နာရီခွဲနေပြီပေါ့เนาะ9နာရီခွဲမှာ
meeting mam shi bene manager ga ba kaisa di yo yauk ni da le a ro why is the manager here why is the manager here he is supposed to be at the meeting he is supposed to be at the meeting နောက်ဥပမာတစ်ခုပဲပြမယ်ဥပမာတငယ်ချင်းတယောက်ကစင်ကာပူမှာနေရပေါ့နော်ကိုကအဲ့လိုမျိုးတိထားတယ်ပေါ့ဒါမဲ့လေရုတ်တရက်သူ့ကိုဒီမှာမြန်မာပြည်မှာတွေ့လိုက်တယ်ပေါ့နော် why are you here in myanmar you are not supposed to be here you are supposed to be in singapore တော့မင်းဘာကြောင့်မြန်မာပြည်မှာရောက်နေတာလဲ you are not supposed to be here မင်းဒီနေရာမှာရှိနေရမှာမဟုတ်ဘူးလေ you are supposed to be in singapore you are supposed to be in singapore အဲ့ဒီလိုမျိုးပြောတာဖြစ်တယ်ဟုတ်ပါပြီเนาะဒါလို့ဆိုရင်တော့ donald trump ပြောတယ် i am not supposed to be here I am supposed to be dead ဆိုတဲ့အတိတ်ပဲကဘာလို့ဆိုလို့လဲဆိုတာကိုနားလည်သဘောပေါက်သွားပြီလို့ယူဆတယ်။အဲ့တော့သူပြောတဲ့ဟာမှာပုံစံက I am supposed to be dead ကြတော့ तू က be plus adjective နဲ့ရေးတာဖြစ်တယ်။ verb infinitive နေရာမှာ तू က be plus adjective ရေးလို့လည်းရတာเนาะ။အဲ့တော့တကယ်လို့သူ့လိုပုံစံနဲ့ရေးကြည့်မယ်။မင်းကဘာဖြစ်လို့စိတ်ဆိုးနေတာလဲမင်းကစိတ်ဆိုးနေရမှာမဟုတ်ဘူးလေ။ပြောချင်တဲ့သဘောကဆိုးမယ်ဆိုရင်ငါကဆိုးရမှာမင်းကဆိုးရမှာမဟုတ်ဘူး။Why are you angry? You are not supposed to be mad. အဲ့တော့ angry ဒေါသဖြစ်တော့ why are you angry? ဘာလို့ဒေါသဖြစ်နေရတာလဲ? You are not supposed to be mad. ဒီမှာတော့ mad ဆိုတာကဒေါသဖြစ်တော့ဆိုတဲ့အဓိပ္ပာယ်ပဲပေါ့နော်။နှစ်ခါဒီ angry ကိုနှစ်ခါမသုံးချင်လို့ mad ကိုသုံးတာဖြစ်တယ်။အဲ့တော့ you are not supposed to be mad. မင်းကဆိုဒေါသဖြစ်နေရမှာမဟုတ်ဘူးလေ။ဒီနေရာမှာ angry ထက်လည်းအတူတူပဲနော်။အဲ့တော့ဒေါသဖြစ်ခြင်းဖြင့်ငါကဖြစ်ရမှာမင်းကဘာကိစ္စဒေါသဖြစ်နေရတာလဲ why are you angry you are not supposed to be mad ဟုတ်ပြီနော်အဲ့လိုမျိုးပြောလို့ရတယ်ဒါဆိုရင်ဒါကတစ်ဖြတ်ပေါ့နော်ဒါက be supposed to plus verb infinitive တို့မဟုတ်ခုနက Donald Trump ပြောသလိုမျိုး be plus adjective ထည့်လိုက်ရတယ်ဒါဆိုရင်နောက်တစ်ခုဒီပုံစံပဲအတိတ်ပဲနည်းနည်းလေးကွဲတာကိုပြောပြမယ်လူတစ်ယောက်ကသတင်းတစ်ခုကိုမသိသင့်မဲနဲ့သိနေလို့ပေါ့နော်ကိုကသဘောမကျတဲ့အခါမှာလေဒီအသုံးနဲ့သုံးလို့ရတယ်ဥပမာဆိုလို့ရှိရင်ကိုက surprise party တခုတငယ်ချင်းကိုလုပ်ပေးမယ်ပေါ့နော်ဒါပေမဲ့တငယ်ချင်းကသိနေတယ်အဲ့ဆိုကိုသဘောကျသေးလားမကျတော့ဘူးလေအဲ့ဒီတော့အဲ့လိုနေရာမျိုးတွေမှာဟင်မင်းကဘာသူပြောတာလဲမင်းကသိနေရမှာမဟုတ်ဘူးလေအဲ့လိုမျိုးပြောတာပေါ့နော်အဲ့တော့ who told you about the surprise party you are not supposed to know who told you မင်းကဘာသူကပြောတာလဲAbout the surprise party. The surprise party, ကြောင့်မင်းကဘာသူကပြောလိုက်တာလဲ? You are not supposed to know. မင်းကသိနေရမှာမဟုတ်ဘူးလေ. You are not supposed to know. သဘောပေါက်ပြီနော်. အဲ့တော့ဒီရှုပ်ဝတ်ချက်တစ်ခုရှိထားတယ်. အဲ့ဒါကို तू ကသိနေတယ်ပေါ့. အဲ့ဆိုကိုကသဘောကျသေးလား? မကျဘူးလေ. အဲ့ဒါမျိုးပေါ့နော်. အဲ့တော့ This is supposed to be a secret. How did you find it out? အဲ့လိုနော်. အဲ့တော့ဒါက secret ဖြစ်နေရမှာလေ.This is supposed to be a secret. How did you find it out? Find it out ဆိုတာ find out ဆိုတာသိတာပေါ့လေ။တနည်းအားဖြင့် come to know the maho discover အဲ့နဲ့တူတူပဲ။ဒီတော့မင်းကဘလို့လို့သိသွားတာလဲ။မင်းကဘလို့လို့သိလာတာလဲ။အဲ့လိုနော်။အဲ့တော့ this is supposed to be a secret နော်။ How did you find it out? How did you know စသဖြင့်ပေါ့နော်။အဲ့ဒီလိုမျိုးပြောလို့ရတယ်။ဒါဆိုရင်ဒီဒုတိယအတိတ်ပဲကိုနားလည်ပြီးလို့ယူဆရတယ်နော်။ဒါကတော့တိတ်မခတ်ဘူး။တခုခုတော့အကြောင်းအရာကိုအကြောင်းအရာကရှုပ်ဝတ်ချက်ဖြစ်နေရမယ်။သို့မဟုတ်လို့ရှိရင်လည်းမသိတဲ့ information ပေါ့။အချိန်တစ်ခုအထိမသိတဲ့ information မသိသင့်သေးတဲ့ information တခုဖြစ်နေရမယ်။အဲ့ဒါကိုသိနေလို့ရှိရင်ဟဲ့မင်းကဘယ်လိုလို့သိနေရလဲ။မင်းသိနေရမှာမဟုတ်ဘူးလေဆိုတဲ့ပုံစံမျိုးနဲ့ပြောတာဖြစ်တယ်။ဟုတ်ပြီနော်။အဲ့ဆိုရင်တတိယအတိတ်ပဲကိုပြပြမယ်။အဲ့ဒါကကြတော့တခုခုကလှုပ်ဖို့ရှိတယ်ဖြစ်ဖို့ရှိတယ်တရားရောက်ကဘာလှုပ်ဖို့ရှိရညာလှုပ်ဖို့ရှိရအဲ့လိုမျိုးပေါ့တနည်းအားဖြင့် should တို့ must တို့ ਨੇ နည်းနည်းဆင်တယ်ဥပမာဆိုလို့ရှိရင်ကိုကဆရာဝန်လာမှာကိုစောင့်နေတယ်ဆရာဝန်9နာရီမှာရောက်ရမယ်ဒါပေမဲ့ဆရာဝန်ကရောက်ရမယ်လို့လည်းပြောလို့ကအဆင်မပြေဘူးဆရာဝန်ဆိုတဲ့အခါကျတော့เนาะကိုထက်ဒါ respect ပေးရမယ့်လူပေါ့เนาะအဲ့လိုမျိုးဆိုတော့ဆရာဝန်ကတော့9နာရီမှာရောက်ဖို့ရှိတယ်အဲ့လိုမျိုးပေါ့เนาะအဲ့တော့The doctor is supposed to arrive at 9 a.m. အဲ့လိုပြောရတယ်။ပြောချင်တဲ့သဘောကကိုယ့်ထက်နည်းနည်းဟိုဘယ်လိုပြောမလဲကိုကလာရမယ်၊လောက်ရမယ်အဲ့လိုပြောလို့ကလည်းမရဘူးလေ။အဲ့လိုမျိုးအချိန်နေကြတော့ဒါမှမဟုတ်လေသူ့ရဲ့ appointment သူ့ရဲ့ဒီအချိန်စရာအရတော့သူက9နာရီမှလာဖို့ရှိတယ်။လာရမယ်ပေါ့လေ။ဒါဓမ္မတမနိခုနပြောသလိုမျိုးလာဖို့ရှိတယ်ဆိုဖို့အဆင်ပြေတယ်။ဒီတော့ The doctor is supposed to arrive
at 9 a.m. အနောက်ကနေပြီးတော့မှဒီ verb infinitive ခုနလိုပဲပေါ့လေ verb infinitive တော့မဟုတ် be plus adjective ထည့်လို့ရတယ်ဟုတ်ပြီနော် to arrive to come to be စသဖြင့်ပေါ့နော်အဲ့လိုမျိုးပြောရင်ရပြီအဲ့နောက်ဥပမာတစ်ခုကိုပြောပြမယ်ဘတ်စကားကညနေ6နာရီခွဲမှာထွက်ဖို့ရှိတယ်ထွက်ရမှာ4စသဖြင့်ပေါ့အဲ့ဒီလိုမျိုးပေါ့နော်အဲ့ဒီတော့ the bus is supposed to leave at 6:30 pm ဟုတ်ပြီနော်ဒါဆိုရင်ဒီနေရာမှာပြောခုနကလိုပဲ must တို့ should တို့ဆိုတဲ့အဓိပ္ပာယ်လေးတွေနည်းနည်းပါတယ်เนาะဒါပေမဲ့ပြောခဲ့တဲ့အတိုင်းပဲဟိုထွက်ရမယ်ဆိုပြီးတော့အဲ့လိုမျိုးလောသွားလို့လောမရဘူးလေဟုတ်တယ်မလား तू မထွက်တော့ကိုဘာတက်နိုင်လဲဘာမတက်နိုင်ဘူးအဲ့တော့အဲ့လိုမျိုးအခြေအနေတွေမှာ6နာရီခွဲရတော့ထွက်မယ်လို့ပြောထားတယ်เนาะအဲ့ဒီလိုရေးထားတယ်အဲ့လိုမျိုးပေါ့เนาะအဲ့တော့ the bus is supposed to leave at ဟုတ်ပြီနော်အဲ့လိုပြောရတယ် at 6:30 ဒါဆိုရင်ဒါလေရင်တို့ယထာတို့မှလည်းပြောလို့ရတာနော်အဲ့တော့ခုနကပြောသလိုပဲလေရင်ကဒါပါတော့9နာရီခွဲမနေ့9နာရီခွဲမှထွက်ရမယ်ထွက်ရမယ်ဒါပေမဲ့မထွက်တော့ကိုပါတတ်နိုင်လားဘာမတတ်နိုင်ဘူးအဲ့တော့ပြောတဲ့အခါမှာ must လို့ပြောရတာထက်ကိုဒီ supposed to be supposed to နဲ့ပြောရတာကပို့ပြီးတော့မှပျော့ပြောင်းနေနားထောင်ရကောင်းနေနော်အများကြီးလည်းသုံးနေဒီတော့ the flight is supposed to depart နော် depart ဆိုထွက်ခွာတာအဲ့တော့ the flight is supposed to depart at 7:30 a.m. the flight is supposed to depart at 7:30 a.m. ဟုတ်ပြီနော်အဲ့ဆိုခုနကပြ train လို့ပြောလို့လဲကိုယ့်ဘာသာကိုထည့်ကြည့်ပေါ့နော်ဒီနေရာမှာဥမာရုံးမှာလောက်တဲ့လူတွေဆိုလို့ရှိရင်လဲအစည်းအဝေးတွေပါတက်ရတော့မယ်ဆိုအစည်းအဝေးကမနေ့10နာရီမှာစဖို့ရှိတယ်အဲ့လိုပြောလို့ရတာနော် the meeting is supposed to start at 10 a.m. The meeting is supposed to start at 10 a.m. အဲ့လိုပြောရတယ်ခုနကပြောသလိုပဲ meeting မစတော့ဟောဘာဖြစ်လဲ meeting က 10 a.m. မှာမစတော့ကိုဘာလုပ်လို့ရလဲဒါအထက်လူကြီးတွေရဆုံးဖြတ်ချက်ပေါ့လဲမူတည်လေးတယ်ပေါ့နော်အဲ့ဒီတော့ the meeting must တို့ကတော့အဲ့လိုရင်းရင်အဆင်မပြေဘူးဒီတော့အဲ့လိုတော့လုပ်ဖို့ရှိတယ်အဲ့လိုတော့ schedule ချထားတယ်အဲ့ဒီလိုမျိုးပြောတာဖြစ်တယ်โอเคเนาะဒါဆိုရင် the meeting is supposed to start at 10 a.m. ဆိုတဲ့သဘောကိုနားလေသဘောပေါက်သွားပြီလို့ယူဆပါတယ်အဲ့ဒီတော့ချုပ်ပြီးတော့ပြောရတော့ဒီဗီဒီယိုမှာပြောသွားတာကဒီ be supposed to plus infinitive တို့မဟုတ် be supposed to plus be plus adjective ပေါ့လေအဲ့ဒါကိုပြောသွားတာဖြစ်တယ်သူကအတိတ်ပဲခက်ဆင်ဆင်သုံးခုရှိတယ်ပေါ့နော်အဲ့တော့ပြန်ပြီးတော့ချုပ်ရတော့ဒေါ်နယ်ထရန့်ပြောရဲ့စကားကိုသာမှတ်ထားလိုက်ပထမအတိတ်ပဲက I'm not supposed to be here I'm supposed to be dead. No, အဲ့ဒီလိုမျိုးပါနော်။ဟိုကိုကနဲ့ကိုပြောချင်တယ်ဆိုလို့ရှိရင်မင်းကဘာကိစ္စဒေါသဖြစ်နေရတာလဲဆိုတဲ့ဥပမာကိုမှတ်ထားနော်။ Why are you angry? You are not supposed to be mad. နော်ဒေါသဖြစ်ခြင်းဖြစ်ငါကဖြစ်ရမှာမင်းကဘာကိစ္စဖြစ်ရတာလဲအဲ့ဒီလိုမျိုးပါနော်။ဒါအဓိပ္ပာယ်တစ်ခု။ဒုတိယတစ်ခုကတော့ဒီအကြောင်းအရာတစ်ခုသမဟုတ် information တစ်ခုကမသိသင့်ဘူးလို့ကိုကယူဆထားတဲ့ဟာကို तू ကသိနေတယ်ဆိုရင်ကိုကသဘောမကျတဲ့ပုံစံနဲ့ပြောတာဖြစ်တယ်အဲ့တော့ surprise party အကြောင်းကိုမှတ်ထားကိုကသူ့ကိုဟိုလက်ဆောင်ပေးလက်ဆောင်ကို surprise အနေနဲ့သမဟုတ် party ဘက်ကို surprise အနေနဲ့လှုပ်ပေးဖို့စီစဉ်ထားတဲ့ဟာတွေ तू ကသိနေမှာတော့ကိုကဂျင်းနဲ့လာမဂျင်းနဲ့ဘူးလေအဲ့လိုမျိုးပေါ့နော်သမဟုတ်လဲဒါကိုမနေ့ဖြန်မှသိဖို့ဆိုပြီးတော့စီစဉ်ထားတယ် तू သိရမယ်ပေါ့အဲ့လိုမျိုးစီစဉ်ထားတယ်အဲ့ဒါမျိုးဆိုရင် तू ကသိနေတာမဂျင်းနဲ့ဘူးမကြိုက်ဘူးပေါ့နော်အဲ့ဒါမျိုးပေါ့အဲ့တော့ You are not supposed to know. အဲ့လိုပြောရတယ်။သူမဟုတ်လဲ This is supposed to be a secret. This birthday party is supposed to be a secret. You are not supposed to know until tomorrow. မနေ့ပြန်အထိမင်းကသိလို့မရဘူးလေ။မင်းကသိဖို့မလိုအပ်ဘူးလေ။အဲ့ဒီလိုမျိုးပါနော်။အဲ့လိုပြောတာဖြစ်တယ်။တတိယအတိတ်ပဲကတော့ဟို should to must to နဲ့တူတယ်တူတယ်လောက်နေပါရှိရဆင်ဆင်နေပေါ့တော်တော်ဆင်နေပေါ့ဟိုဆရာဝန်လာတဲ့ဥပမာတို့ပါတော့မှတ်ထားနော်တလားဆရာဝန်တို့ဥမာဆရာမတို့ပါတော့ဘယ်နှစ်နာရီမှရောက်ဖို့တော့ရှိတယ်အဲ့တော့မရောက်တော့ပါဖြစ်မရောက်တော့ကိုလည်းဘာမှတတ်နိုင်ဘူးပေါ့နော်ဟို meeting ဘလောက်မှစဖို့ရှိတယ်ဆိုတဲ့ပုံစံမျိုးတွေပေါ့နော် the meeting is supposed to start at 10 a.m. the teacher is supposed to arrive at 9 a.m. စသဖြင့်အဲ့ဒီလိုမျိုးပြောလို့ရတယ်ဆိုတာကိုပြောရင်လည်းဒီဗီဒီယိုကိုဒီမှာပဲညီကောင်းချုပ်ပါတယ်အဲ့တော့ဒီကုမချုပ်ခင်မှာခဏလေးပြောလိုက်အောင်မယ်ထုံးစံတိုင်းမယ်သတိပေးချင်တာကဇွဲရှိကြပါစိတ်ရှည်ကြပါကိုက language တစ်ခုကိုအသက်ကြီးမှသင်တာဖြစ်တဲ့အတွက်ကြောင့်နော်ဆိုလိုတဲ့သဘောကတိတိလေးရစပြီးအင်္ဂလန်တို့အမေရိကတို့မှကြောင်းသွားနေထားတာလည်းမဟုတ်ဘူးဒီကနေပြီးတော့မှဘိုးကြောင်းတွေတက်ထားတာလည်းမဟုတ်ဘူးဘိုးတွေဝိုင်းရံပြီးသင်တာလည်းမဟုတ်ဘူးအဲ့ဒါကြောင့်မို့လို့ကိုက structure ဘိုင်းကိုသေချာရအောင်လုပ်ရတယ်နော်ဒါကတော့
nene beginner stage ပြောတာဖြစ်တယ်။အရင်မြင်နေတဲ့လူများလည်းသိခံကြပါနော်အဲ့လိုပြောလို့ရှိရင်အဲ့ဆိုတော့ဟိုစိတ်ရှည်ဖို့လိုတယ်တပွဲလို့နဲ့မရဘူးဟုတ်ပြီနော်ကျမအနေနဲ့ကဒီဟာတွေကိုအရှိကြီးတွေလုပ်ပေးတယ်တကယ်တမ်းဒီဟာတွေကို3ခုဆို3ဗီဒီယို3လေးခုလောက်ခွဲပြီးလုပ်လို့ရတယ်ဒါပေမဲ့လည်းအဲ့လိုလုပ်နေလဲအတိတ်ကသိမရှိဘူးပေါ့နော်ရေရှည်မှာသင်တဲ့လူလည်းသိဘယ်လိုပြောမလဲအချိန်ကုန်တာပဲဖတ်တယ်နဲ့အဲ့တော့ဒီမှာဒီလိုမျိုးလုပ်ပေးတာဖြစ်ပါတယ်အဲ့တော့သင်ပေးတဲ့လူရှိတော့ငိုတရားလိုက်ယူထားပါလို့ပြောရင်းနဲ့ထပ်ဗီဒီယိုဒီမှာပဲတကယ်ညီကုန်းချုပ်ပါတယ်ရှင်းဗီဒီယိုမှာပြန်ပြီးတော့တွေ့ပါမယ်နော်